내겐죠피아바리요အဲ့ဒီအ okay ဝိုင်းလေးကိုချိတ်ပြီးတော့ခုမှချိတ်꿰ပြီးအဲ့ပါအသေးတောက်ပြီးတော့ဘလို့မမရောတွေ့ရကြပြီးပရိသတ်တွေဆက်ဆက်ဟုတ်အားလုံးမင်္ဂလာပါဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဒီမှာ Facebook တွေပါဒီမှာလဲကျွန်တော်တို့ page ရှင်မှာတင်တာဟာလဲတွေ့ရတယ်အမျိုးတွေလဲအားပေးဖို့လဲ post တင်ပြီးတော့ပြောထားဆောဒီခါမှာတော့ဒါဖင်လန်ကနှစ်နှစ်ဖုံးနေ Santa Claus ရဲ့ဇာတ်ညားလေးကိုတာအဓိကမိတ်ဆက်မယ်လို့ပြောထားတာကျွန်တော်တို့ကြားရတယ်ပြီးပုံလေးလဲတွေ့ထားတာဆိုတော့ဘယ်တော့ဒီကျွန်တော်တို့စိတ်လှုပ်ရှားစရာနေရာလေးဖြစ်နေမှာလဲဗောဟုတ် ဟုတ်ကဲ့တကယ်ကိုစိတ်ဆုံရှုပ်တယ်ကောင်းတယ်တကယ်ကိုဟောပေါ့နော် sound ring အငွေတက်ကိုပြေဝခံစားရှင်းဆုံးရှိရင်တော့အဲ့ဒီနေရာလေးကတော့တကယ်သွားတဲ့နေရာလေးလို့ပြောရမယ်ပေါ့နော်အရန်ဟိုပြီးလို့ရှိနေဟိုပုံလေးအဲအเจ้าကြီးကြီးပြောမှာဆိုတော့လीဟုတ်ကဲ့ဟုတ်အဲ့တော့အဲ့ခီးစင်သွားအောင်မှာဘယ်လိုမျိုးခီးစင်ဆွဲခဲ့ရလဲပေါ့ပေါ့အခီးစင်ဆွဲခဲ့ရတော့ငူးနောင်နေရပဲပေါ့နော်ဘယ်လိုငက်လောိုင်းနေရလဲမပါပေါ့နော်ငူးနောင်နေရဆိုတော့အဲ့ရော อือตัวญาณายาเนี่ยแหละเนี่ยพี่ก็เลยโหมัลติเพิลวีซ่าเลยยัดทาเลยสออะยังซ้อมอ่า6เดือนสอมาตัวญาณวายมาดิ6เดือนสอเอ่อตะขายุโรปနိုင်ငံเนี่ยแหละยังเอ๊ะเนี่ยอะยังซ้อมโหเนเน่ตองไม้หมดเนาะยังเต็มไม่เอะเนี่ยเอ่อပြီးတော့မัลติပယ်ဗီဇာရှိမှာဝင်လို့ရတဲ့နိုင်ငံတွေခရိုရှီးယားဘောเนาะခရိုရှီးယားဘော့စနီးယား နော်မန္တနီဂရိုဆိုတာအရင်သွားလိုက်တယ်ဗောနော်အဲ့သွားပြီးတော့မှတကယ်အရန်ဟိုသွားကြည့်တယ်စောင်းနှင်းအငွေ့တက်တယ်အဲခံစားလို့ရရနိုင်နေဖင်လန်ဗောနော်ဖင်လန်ဖင်လန်ရေဘိုဟက်စင်ဂီဟက်စင်ဂီကမအေးနေနေကြတဲ့ဒီဆန်တာကလော့စ်အခရစ်စမတ်ပူပူရဲ့စာတည်းမြို့လေးတို့အအမြည်ရတဲ့ရိုဗီနီယံအမြည်ဆိုတဲ့မြို့ဗောနော်အဲ့မြို့ကိုတစ်ခါနေတဲ့ခါပြန်ပြီးတော့သွားရတယ်ဗောနော်အဲ့တော့ခီးဖင်လန်ဆယ်ရည်ရဒါပေမဲ့ဆယ်ရည်အတွင်းမှာစုပေါင်းအေးခုနော်ဖင်လန်ဖင်လန်နေမတိုင်ခင်မှာအက်စတိုးနီးယားဆိုအောင်ဝင်လိုက်တဲ့ပြီးတော့ပြီးတော့အပြောင်းမှာဖင် အသက် खासियत ဝင်နေတယ်ဆိုတော့သူ့ပေါ့6နိုင်ငံတော့ဖြစ်သွားတယ်။စေစေရဲ့စက်တဲ့ရဲ့အတွေ့မှာ6နိုင်ငံကိုရောက်အောင်တွားခေတာပေါ့နော်။ဟုတ်ကဲ့ပါဘာ။ Romance ကတော့ toByteArray ရင်းနေမှာဝယ်လိုက်တာ။ FM ရပါတယ်။ FM ရပါတယ်။အရင်မွန်တမယ်ဆိုတော့လည်းကိုယ့်ရဲ့ဟိုပါဘောနော်။ဟိုဟာဟိုကိုယ်လည်းမရောက်ခွေးတဲ့နိုင်ငံကိုယ်လည်းအရင်တွားချင်တဲ့နေရာဖြစ်ချင်တော့ အဲ့ညာလေးကိုယူခဲ့ရပါတော့။ဒီဒီဒီအဲ့အဲ့အဲ့အမလည်းအဲ့ဒါကိုတော်တော်ကြာနေတာအဲ့လိုဆိုလို့အဲ့ဒါအရင်တော့အမအဲ့ဖင်လန်သွားမလားဒါမှမဟုတ်အဲ့ဆွီဒင်ဘက်ကိုသွားမလားအဲ့နှခုဝေခွဲမရဖြစ်နေတော့အဲ့မှာဟိုတကယ်အဝင်မှာကြောက်လေရင်သက်မှတ်ကိုအမရောဟိုဗီဇာကဒီဖေဗာဗီဇာတည်းမှာကုန်မှာဆိုတော့သူကအပြန်လက်မှတ်ရအောင်မှအပြန်လက်မှတ်ပြရအောင်မှလေမောပိတ်တယ်မှာဆိုတော့အဲ့တည်းမှာလေမောတက်ခဏဒီမှာအမြန်အသေးအတန် အမတကုတ်ကူကိုဆုံးပြတ်ချက်ချပြီးဝင်လိုက်ရတာအဲ့တော့ဖင်လန်ဖြစ်တာဖြစ်တော့မှန်သွားတယ်ပေါ့နော်ဟုတ်ပါတော့ကိုတကယ်လည်းပို့သွားချင်တဲ့နေရာကိုအဲ့ကျမှအော်လုပ်လိုက်တာပေါ့နော်ဟုတ်အမပြီးတော့လေအမသွားခန့်လို့တော့မှဖင်လန်ဆိုပြီးတော့ဒီပြန်လာမဲ့နိုင်ငံကို ticket ဖြတ်လိုက်တယ်ဆိုပေမဲ့လေအရန်လှတဲ့အဲ့ဒီအင်္ဂလိပ်လေးကိုဘယ်လိုမျိုး book လုပ်ခဲ့လဲအမနည်းနည်းလေးလဲကျူကျူဆဆလုပ်ခဲ့တယ်ဆိုပြ post မှာရေးထားတွေ့တယ်အဲ့ဒီဟိုမှာဖင်လန်မှာလေအဲ့လို igloo house တွေပေါ့နော်ခဏညီမတို့ကိုပြောတဲ့ဟိုတယ်အဲ့ igloo house ဆိုတာဘယ်လိုမျိုးလဲဆိုတော့မှန်လေးနေတယ်ပေါ့နော် တကယ်ဟိုတချို့ဟိုတယ်စကြတော့တကယ်ဟိုအိကလူးရခဲ့အိမ်လေးဆိုမျိုးသွားလောက်ထားတယ်ဒါပေမဲ့အแท้မှာခြောက်နုနုတွွတ်တွွတ်လေးဖြစ်အောင်သွားလောက်ထားတယ်ဒါပေမဲ့မှန်ခုံးလေးနေဆိုတော့အပြင်းနှင်းတွေလည်းမြင်ရတယ်အပြင်းမှာပြိုဖင်လန်မှာ norther light တွေမြင်ရတယ်နောက်တစ်ခါဟိုတခါအမအိုက်စင်မှာမြင်ခဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ဟိုအောက်တရလင်းတဲ့မော်နော်အဲ့လိုမျိုးကလည်းအဲ့ဖင်လန်မှာကစောင်းနေမဆိုရောရန်ပေါ်တတ်တော့အဲ့လိုမျိုးကိုအိအခန်းတွေကနေပြန်နုနုတွွတ်တွွတ်လေးနေကြည့်လို့ရအောင်မြင်လို့ရအောင်ဆိုပြီးတော့သူတို့ရည်ရွယ်ချက် ਨੇ အဲ့လိုမျိုးဟို include လေးေပေါ့နော်မှန်လေး အော်လည်းယနေ့ဟိုတယ်စောက်တယ်ဗောနောစောက်ပြီးတော့အဲ့လိုမျိုးအဲ့လိုမျိုးဟိုတယ်ရယ်ဖင်နမားအရန်ကစ်စာနေဗောနောအကစ်စာနဟိုတယ်ရယ်ရှိတယ်အများကြီးရှိတယ်ဒါပေမဲ့အကုန်ကြိုက်တယ်လို့ရှိရင်အကုန်ဘိုကင်တွေရပြည့်ပြည့်ပြည့်နေအဲ့မမတွတ်တွတ်တဆအဲ့ရက်ကလေးမှာ เอยกระเดมาไอ้โรงแรมตะคันลุ้นนี่อะแล้วอะเนี่ยไอ้หาไอ้หาโลยเนมเม็ดเผ็ดไปเนี่ยไอ้หาโบกินตินไปแล้วพอคีย์ซินเนี่ยแล้วหว่าปะทะมาบายไปซวยแล้วต้งเยอะดอกไปซวยเจนคีย์ซินไอ้โรงแรมเนี่ยไก่อ๋อဆိုပြီးတော့ပြန်ซွဲရာဘောเนาะคีย์ซินအကုန်လုံးကဒီဟိုတယ်ဘောမှာအခြေခံပြီးကျန်တာပြန်ပြင်လဲဟုတ်ဟုတ်ပြင်ပြင်လဲဟာဘောဟုတ်တယ်ဟာဘောငြင်းလဲသွားနေစုဘုလို့เนาะနောက်ပြီးတော့တကယ်လောဂါတရားလို့ဖြစ်နေပို့ဘောကလောဂါဖြစ်လို့ကျွန်တော်စုလုံး वा ပြီးတော့ဟုတ်အဲ့ဒါအမိုင်နေပက်လိုက်နေပြီကီးစုသွားရဲ့တော့တော်တော်ကတ်တာဟုတ်ဘုလို့လဲဆိုတော့ဟုတ်ဘုအ ပဲမျိုးအရင်ဝယ်ပဲပြုတ်ပြန်တော့မယ်အဲ့ဒါအကုန်လုံးကိုပြန်မျိုးဘောနော်ပဲမျိုးအရင်တော့ရင်တော့ပဲအချိန်ကြီးရောက်မယ်ဟောလင်းချင်းနေတယ်ခုနကခုမတူတော့ထားရေးရတယ်ဘလာစောက်တော်ဝတ်တော့ရှိပါလားအဲ့လိုမျိုးအဲ့ညာတော့ပဲဟာဆိုရင်တော့ဘလောက်ဈေးရတယ်တွက်တယ်တော့ပြောတယ် temperature လဲကြည့်တယ်အဲ့လိုအဲ့လိုတချို့နေရာတွေဆိုတချို့နေရာတွေမှာမိုးရွာနော်အိမ်မိုးရွာတာကိုလည်းရှောင်ဆိုတော့အဲ့လိုမျိုးအဲ့လိုမျိုးမုန့်နအောင်လုပ်ပြီးတော့မှအဲ့လိုမျိုးဆွဲခဲ့ရဆိုတော့ဟိုအခုကဒီကိစ္စကဒေါတော်စိတ်တိုင်းကျရတယ်တော်တော်လည်းဟိုအချင်းကုန်တက်တာပြီးတော့ဟိုကုန်ကြရတာတက်တာတော့အပြောင်းလက်မှတ်ကိုအမြန်ဝယ်လိုက်ရဆိုတော့လေအော်ဗီဇာကိတော့ပတ်စပို့ရယ်ဒီရှိနေလို့မရှိဘူးမပြတ်အပြောင်းလက်မှတ်အဲ့လိုဘောကဘောကြွားပြီးဘောကယူတာဗီဇာကိမဟုတ်ဘာလို့ဒီကိနေဝယ်တာ โอเคครับธรรมเนี่ยอือ3ซุปเนี่ยเออคุณน่ะทูจาบ่ล่ะทจาอือคุณน่ะพั้นไอ้เล่ดิอเปญทจาเสื้อวินดาเสียเราတို့ดีดีนี่ป่มนี่แหละเราတို့တွေ့อ่ะทุติเนี่ยเอลอไซเกิลโหลหาမျိုးซีอ่ะမျိုးนี่เนาะทุติเนี่ยที่มาเราတို့ตีอ่ะเราก็ฟินแลนด์ก็ดีไอไอลิแกนนี่ยาเลยปริจนะเรนเดียရဲ့ยังများတယ်อ่ะမျိုးตีเราတို့จ๋าปูတယ်สောဘယ်လိုမျိုးทรูจาတွေ့ကြုံเนี่ยရှိတည်ဟုတ်อ่าဟုတ်တယ်အဲ့ဒီဟာဘော်တော့ อริกาฟินแลนด์มะราไอนอร์เธอร์นไอจิโบเลยตวาจาเลยเพราะฉะนั้นนอร์เธอร์นไอโหจิโบอะบินิจาแอคทิวิตี้ซิเลยอันตรายซิอ่ะปะเนาะโอเมนส่วนนิ้นตองตัดเตอัยมานิ้นช็อซิเยเปลี่ยนซินล่ะเลยอะด่าลောက်ไปลงอ่ะแล้วก็อะกว่าจะนิ้นตองบ่โหยุ้ยๆเมียเป็ดแม่ดังแม้อัยมามาเอี้ยนโหหี่ยวป้ายจานอาร์ติสซะวายโหต้องจ่อไว้ทีนี้ก็หี่ยววินโซบักโหยกไว้ปะเนาะเออไอ้มาจ้ะรอ2เนี่ยไอ้ซ้อมเนี่ยอ่ะ2เนี่ยอแงตะพั่วๆจ้าหมอกตวัยนี่เลย2เนี่ยยันจาเทมเพอเรเจอร์ส่วน -20 ဘိုင်းအောင်တော့ -25 degree celsius ဆောက်ရှိနေတော့အယံအေးရအောင်နော်အယံအေး으면အယံတော့လာတယ်အယံသာနင်းနေဆိုလည်းတစ်ချိန်လုံးကြာတယ်ပြီးတော့မနေ့ကဆိုလည်းနေထွက်တာ9:00ခွဲလောက်မှထွက်တယ်နောက်နေဝင်တာဆိုရင်လည်း3:00ခွဲ4:00လောက်ဆိုဝင်ပြီဆိုတော့အချိန်ကတော့အဲ့ activity ဆုံးလို့ရအချိန်ကတော့နေရအောင်နော်တိုးတယ်တိုးတယ်ဒါမှလည်းဟိုပေါ့ โซยโอละບິ່ເດແຮວປົກກະຕິມິນນີຈັກມິນກຸບໍ່ເຫົ່າແດ່ອັດຕວກູອືມແປງວ່າບ່ອນເອັກຕິວິດີຫັ້ນແລແນ່ນດີຈາແດ່ຫນັງແງຄິດແດ່ອຍຫນຶ່ງນະປະເພດແດ່ອັດຕິວິດີອຍຍແບເລົ້ລຸຢາບ່ອນເອອ່າອ້າຍມາວ່າຄຸນນາບິ່ເຣນດິຍາບ່ອນເຣນດິຍາຈາອ້າຍດີນອດບໍດີຫົວບໍຫນ້າປາຍຈາແດ່ດີດາຍຄຸນນາບິ່ແລບລານແລບລານແລຂໍໃນຍາຍມາຊິຫຍາມຍາແລບລານສໍວ່າແລ လန okay. ်ပါမယ်ရုရှားပါမယ်ပေါ့နော်အဲ့လိုမျိုးအဲ नॉर्वे ပါမယ်ပေါ့အဲ့လိုမျိုးနံပြောက်ပိုင်းဆိုင်တဲ့နိုင်ငံမှရှိတဲ့ data ကိုလက်ပြန်လုပ်ခေါ်အဲ့မှာကျတော့နှစ်နေရအရင်ကြအရိရိဒီးရအရင်များတယ်အိန္ဒိယဆိုအောင်လို့ပြောတရေလိုမျိုးပေါ့နော်အဲ့လိုမျိုးဟိုခရစ်စမတ်ပိုပိုကြီးလေဟိုတရှိတဲ့အဲမရှိတဲ့အဲဆိုပါလဲမှာအရှိတဲ့အကောင့်လေလေအဲ့လိုအကောင့်လေအဲ့မှာအရင်များအဲ့မှာဇူဦးရီနင့်တော်မှာသူကအကောင့်ရတူတူတော့ပဲဖြစ်နေအောင်ပေါ့နော်ဟိုအိန္ဒိယရဲ့အရင်များတော့အိန္ဒိယဆွဲတဲ့စုပါလေးတွေ သီးတို booster, ့ရပါတော့မာစီးခဲ့တာမာစီးခဲ့တာဆိုတော့အမားဟဲ့အကိုတိုင်းမောင်းတာစနိုးမို့ပါစနိုးမို့စနိုးမို့ပိုင်းကြတော့ဟိုနှင်းနှဲမှာဟိုဆိုက်ကယ်မောင်းတာဟုတ်တယ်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  เนเน่แล้วก็เวลินดูဖြစ်ခဲ့လားဟုတ်တယ်ဟုတ်တယ်အဲ့တော့အားဒီဟိုအမစိုက်ကယ်သွားမောင်းမောင်းလို့ရလीဟုတ်အဲကားတော့မောင်းမယ်သွားကားလိုက်ဆွင်ရှိမှာရတယ်ကားလိုက်ဆင်ရတယ်သူတို့ပြန်မျက်မှောက်လိုက်ဆွင်ဆိုရတယ်ရရဆိုတော့အဲ့မှာမောင်းလို့ရပါတော့เนาะအဲ့တော့စိုက်ကယ်မောင်းမောင်းလို့နည်းနည်းတော့တချို့ဟာရရတော့ထင်းလာတော့နည်းနည်းဟိုအစ်စ်ဆန်တော့ဖြစ်နာမလို့ကိုအတွေ့တော့ကားနဲ့မတူတော့လीဒါပေမဲ့လည်းဟိုဟိုရတော့ရရရတော့ရရလို့အခုပြန်လာဟုတ်ပါဘူးအဲ့ဆက်ရရပါ Super Super ဆွဲ အဲ့တော့နည်းနည်းကြည့်ရအောင်ပေါ့နော်ဟိုနည်းနည်းအရှိန်မြှားသွားလို့ရှိရင်နှင်းထဲမှာဆိုတော့လေအရင် show ออกมาဆိုတော့လေနည်းနည်းမောင်းနေတဲ့အချိန်မှာ stress တော့နည်းနည်းပြီးတာပေါ့နော်ဒါမဲ့လေနောက်ပိုင်းပထမပိုင်း7မိနစ်တော့ပဲနောက်ပိုင်းကျတော့လေနည်းနည်းကိုရှင်းပြေးတော့ဟုတ်ကဲ့45စုတော့ဒီမှာကြောက်တော့ဆိုတော့ සු ဖာဆိုတော့ဟိုသိရရှိကြလား සු ဖာတွေကလေခုနကဆိုတော့ဆွဲလေတာကြတော့ reindeer ဆွဲတာရှိရင်တော့ဟိုဟာ husky ခွေးလေး husky ခွေးလေးကအဲ့မှာလေအရင်ပေါ်တယ်ပေါ့နော် husky ခွေးလေး husky channel သွားလေးတာပြီးတော့ husky အခွင့်ဆက်ကောင်းဆွဲရတဲ့ပေါ့နော်အဲ့ဒါလေ angle 7 min だわのあらしいけやれわのとはとろすえないだとろ мян だ мян ねやん мян とろはやんをぴえてんだとろあのမျိုးမဆွဲနေရအောင်ရောသူကမပြောမပြောဘူးပြောလဲသူကအရန်ကိုသူတို့အဲ့အိပထမရက်က -25 ဒုတိယရက်က -19 တော့ပဲရှိရသူကအဲ့လား အိုင်နီးယာပေါ့နော်။အိုမန်ဆိုသူတို့ကအိတ်ထပ်ပူအေးတာကိုໃຊတာဆိုရေခဲထဲမှာလိမ့်နေတာရေခဲရေစားရတယ်အဲ့လိုမျိုးတွေကြောင့်ကိုရကတော့ချမ်းလို့တုံတယ်။သူတို့လည်းချမ်းနေမယ်ထင်တော့မဟုတ်ဘူးလေ။သူတို့အတွက်ကို1ဖြစ်နေရဲ့ပေါ့နော်။ဒီရတဲ့ဒူဝါတဲ့။အဲအရင်နှစ်ကဆိုရင် -40 50°C ထိဖြစ်သွားတာတဲ့။အဲအဲ့လိုမျိုး temperature ပေါ့နော်။ အော်ဟုတ်ကဲ့အဲ့ဒါလေအန်အောင်စီရပါပဲပေါ့နော်အဲ့တော့မင်းတို့မင်းကနေရထိုင်ရမခတ်ဘူးလားဘယ်လိုဘယ်လိုနေထိုင်တာနေရထိုင်ရတော့ခတ်မယ်အင်းဒါပေမဲ့တို့ကမီးတုံမီးတင်းပို့လေးရှိတယ်အမြဲတမ်းဘတ်ကားမတိုင်မှာဆိုတော့လည်းအဲ့လိုမျိုးမီးမီးဟိုဟာမီးတုံမီးတင်း มีผ mm ู้ดีတော့ပြေးထားရပေါ့เนาะပြီးတော့လဲဟိုအမြဲများတော့အဖြစ်တော့အဖြစ်မှာထွက်ပြီးတော့တန်းရှောက်နေတူရေအဖြစ်မှာဟိုနေရေတူရေရရှားပါတယ်အဲထဲအဲထဲမှာပဲနေကြဆိုတော့လीဟီတန်းနေဆိုတော့အဲဟိုအဆင်ပြေပါတယ်အဖြစ်မှာ activity လောက်ပုံနဲ့ဓာတ်ပုံရလောက်ထွက်တယ်ဟိုတွေကိုရိပဲထွက် tourist တွေပဲထွက်တာလीတကယ်ဒီကေဒီကေနေနေတိုင်းနေတူရေကြလာဆိုတော့အဲထဲမှာပဲနေရယ်အမရအောင်မှာတက်ပုံထွက်ရိုက်တဲ့အချိန်ခဏလေးပဲ5မိနစ်7မိနစ်ပြီးရင်အဲထဲဟောပြောင်းဝင်ပြီးတော့အဲ့လိုမျိုးဟိုအဆောင်တခုခုကိုဝင်းခိုးဝင်းခိုးပုံနေရာပဲအမြဲရှားနေရတာ ไอ้ชุดนี้ด้วยสิฤทธิ์เนี่ยจินตนาการอย่างเอะเลยเนาะทําไมแต่ตลอดญี่ปุ่นอ่ะนะเอ้าแล้วมาพวกรู้ญาบัตรที่ป่าตัวหว่านี่เอ่อนอร์ทไลท์ตวัจิได้ฮัสกี้ม้าหนายิสีดายอยู่ญาบัตรที่ป่าเนี่ยเอาอยู่อย่าง activity สิอ่ะเอาละเลยนะเอายีเกไอซ์วิชั่นนี่ยีเกเนี้ยมางาญาอ่ะอะไรเอาๆยีเกเนี้ยมาไอซ์โฟลติ้งสาร์สิยีเกเนี้ยมาบอลโปอ่ะ อ้าวไวป่าวอึดท่ากันเลยไอ้เฉิงตรุก็เหรอว่ารึพวกอุ๊ส้มก็ปี้ได้เออตามเมสุสวยๆหาแล้วปี้ท่าอ่ะวะเนาะอาม่าก็ไม่ลุกขึ้นเลยอ่ะป่าวจ้ะจอกเลยนะอะถึงมีชื่อตัวเลยป่ะだเมตัวไอ้เยเก้แล้วมาป่ะบอลอปอเนี่ยอย่างนั้นไม่เอ้ย သိပြီလေဟိုအေးရအောင်မတိတာဘူးဗောနောဟိုတီတို့အဝိစုံတွေဝိတ်ထားတော့တဲ့အဲ့လိုလိုအဲ့လိုကြီးလုံလာ activity စည်းလဲရှိလို့ဘာလဲ activity ကျဈေးကြီးလာရယ်ဆိုပုံမှန်ပေါ့တော့ဘယ်လိုမျိုး range price range တွေရှိတယ်။ရေးရစီးရတာကျတော့ဟောလောက်တော့ရှိမှာဗော20ပေါင်းနဲ့60တဲ့3000လောက်ဗော3000ရှိတယ်။အဲ့ဒါနည်းနည်းအမဈေးတက်တာသုံးရှာလीအမအမ ਨੇ live လဲအမ ਨੇ live ရပါဘူးအသာတောက်နေပါဘူး ဟ ස් ကဲရ90 60လောက်ဆို स्नो मोबाई လာလေအဲ့ဒါတော့ရှိရဲအဲ့ဒါအဲ့ဒါလည်းတည်တတတအောင်ရှာတာ။ဒါပေမဲ့တတတအောင်ကအကောင်းဆုံးပေါ့နော်။အစားတောက်ကြပါအစားလဲဆိုဆက်မှုဆက်မှုကအမှနာမည်ကြီးရဲအေးဆက်မှု9ရေဆက်မှု9ရေဆက်မှု9ကင်နေနာမည်ကြီးတော့ပြတော့ခုနပြရင်ဒီယာပေါ့နော်။ရင်ဒီယာအသားလေးတွေကိုတို့စားကြရဲပေါ့နော်။ရင်ဒီယာဘာကရင်ဒီယာအဲဆွပုတ်တို့အဲ့လိုမျိုးကြီးစားကြရဲပေါ့နော်။အဲဆွပုတ်တွေပါညာစလဲတို့မှနာမည်ကြီးရဲပေါ့နော်။ဟုတ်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  သူတို ara, na, ့ရဲ okay. oh, okay. uh ့လ huh. ူတွေတခြားသောလူနေမှုပုံစံတွေပါတခြားသောကျွန်တော်တို့ဘယ်လိုမျိုးထူးခြားတဲ့လူမျိုးလေ့လာကြတယ်တွေ့ကြရတယ်ပေါ့ဟုတ်ပြောစမှတ်တွင်လောက်တဲ့ထူးခြားပါများ lifestyle တွေရှိတယ်ဟုတ်ဟုတ်အဓိကအဲ့ဒီမှာလက်ပန်းမာနေကြသောဆာမီစုခေါ်တဲ့ဟိုပေါ့နော်သူတို့ရဲ့ tribe ပေါ့နော်တိုင်းရင်းသားတွေပေါ့အဲ့လိုအဲ့လိုနေကြတယ်သူတို့မှာ reindeer တွေကိုလည်းသူတို့ပဲထိန်းကျောင်းနိုင်တယ်သူတို့မှာသူတို့ရဲ့ companion reindeer အမှတ်တိုင်းရှိရမှာပေါ့နော်သူတို့ကအဲ့လိုမျိုးဟိုဟာပေါ့တိုင်းရင်းသားအဲ့ skin moose တွေပုံစံမျိုးလား skin moose ပုံစံမျိုးပဲဒါပေမဲ့အဲ့လိုပဲဒါပေမဲ့သူကကျတော့ဆာမီစုက အဲ့ကိမျိုးနဲ့လည်းမတူဘူးတခြားလို့ဘာလို့ပြောမလဲသူတို့ရဲ့ဟိုအင်းအင်းချီအဝိစာရအစားရိုးရအစဉ်နေလို့မျိုးလေအဲ့လိုမျိုးကွန်ဖန်မျိုးလေးအဲပြီတော့တို့ကအဲ့မှာနေခဲ့တယ်လူငယ်တစ်ပေါင်း9000လောက်တည်းကနေခဲ့တာအဲရှိနေရပါဘောတော့အဲ့လိုမျိုးတည်ရပါဘောတော့နောက်တစ်ခါကျတော့အဲ့အဲ့လိုမျိုးရတွေ့ခဲ့ပါဘောတော့နောက်ခါကျတော့တို့ကဆန်တာကလော့ဟုတ်ရနေရပါဘောတော့ဆန်တာကလော့ကကျတော့တကယ်တော့ဒဏ္ဍာရီပုံပြင်ထဲမှာတော့ပါတဲ့ဟာပါဘာမဲ့လေအဲ့နေရာမှာကျတော့ဟို notbo အလိုလို ਘਰੇ နေရမှာဒီညောင်ဝင်းရုံးစုံမှာနေနေရလို့တနင်္ဂနွေနေ့မှာတော့ရေးထားတယ်။ဒါမဲ့ဟိုညောင်ဝင်းရုံးစုံဆိုလဲတကယ်လို့ဒီ टाइम လိုခက်ခဲနေရမှာတက်ဆာလို့ရှိတယ်။ဒီတိုင်းနဲ့မူတို့ရရနေရမှာပဲနေလို့ရမယ်ဆိုပြီးတော့အဲ့လိုဒီဒီပြီးတော့ဒီမျိုးရဲ့တနင်္ဂနွေနေ့ရေးထားမှာ lesson 2 closing တူတဲ့ဟိုဘာပေါ့နော်အဖိုးကြီးတနင်္ဂနွေအဖိုးကြီးပုံမြင်နေရှိခဲ့ရဆိုတော့တို့လားအဲ့ဟာကို အဲတရဝင်တ <Rice> န <fiction> ေတနေခ <house> <ling> <laughs> ဲ <Labor ator il fi> <laughs> ့တဲ <me> ့အခါမှာဒီမြို့ကတကယ်ကိုဆန်တာကလော့ရဲ့ဇာတိဆိုပြီးတရဝင်မြို့ဆိုပြီးတော့တတ်မှတ်ခံခဲ့ရတယ်ပေါ့နော်။အဲ့တော့အဲ့မှာ Santa Claus Village ဆိုတာရှိရယ်ပေါ့နော်။ Santa Claus Village မှာလည်းတည်ခဲ့ရယ်ပြီးတော့အဲ့မှာ Santa Claus နဲ့တွေ့ခဲ့ရယ်။ Santa Claus ကမင်း Santa Claus ကနောက်ပြီးတော့အဲ့လို F အဖေ <cin> <and true> ါ်မင်းသားလေးဘောဆန္ဒဟိုကောင်ကူဘီရဲ့မင်းသားလေးဆိုခလေးဆိုတော့အရင်ပြော်ပါပေါ့နော်တကယ်ဆန္ဒ class ဖို့ဖိုးကြီးနဲ့တွေးခဲ့ရဆိုပြီးတော့လက်ဆောင်လေးရတယ်ဆိုပြီးတော့အလိုမျိုးပြောပါပေါ့နော်ငါကတော့အင်းဆိုတာတိရအောင်ဒီရေရောမသိရင်လည်းပြပြဦးก่อนနော်ဟုတ်တယ်နောက်တော့ကြာရေကဲဟိုတယ်ဆိုတာရှိရခဏက iCloud ဟိုတယ်လိုမျိုးရေကဲဟိုတယ်ဆိုတာတကယ်ကိုတကယ် sound ring ကြမှာတော်တယ် sound ring ရတယ်ဟိုဟောပေါ့ October နေ့ match တော့အတိပဲရှိရဆိုတော့အဲ့အချိန်ညရေခဲပြီးဆိုတော့အဲ့အချိန်မှာအဲ့ဟိုတယ်စောက်လာတာ ရီခဲရီခဲတော့မှရီခဲနဲ့စောက်တာဟိုတယ်တစ်ခုလုံးရီခဲနဲ့ဟိုကတိရောထိုင်ကုန်ရောသိုင်ကုန်ရောစပွဲတွေရောနေရည်ရောဟိုတယ်နဲ့ဟိုတယ်မှာအဲ့ရီခဲရင်တွေပဲရီခဲနဲ့ဆိုအဲ့လားအဲ့ဆောက်အမအမတတ်တယ်မယ်လို့စဉ်းစားပြီးတော့မလို့ဟဲ့ဒုက္ခပဲငါအရင်အင်းနေပါ့မလဲမလို့ရီရုံးတယ်ဆိုဟီတာလဲဖွင့်လို့ရပြီပါရပါဟီတာမလို့ပြေးဖွင့်မှာဖွင့်အောင်ဒါပေမဲ့တို့ကအဲ့လိုမျိုးဟိုအေးခဲနဝတ်စုံတော့ပေးပေးဝတ်ထားပြီတော့ electronic ဆောင်ပေါ့နော်ဟိုနွေးရည်ဆောင်ပေါ့ဒါပေမဲ့နှာခေါင်းနဲ့မျက်နှာရည်ပေါ့နေအဲ့ဒါရေအင်းနေအဲ့လို electronic mask ကြီးလားလုံးပေးပြီးတော့ပေးပြီးတော့မှ ဥပမာပ <laughs> <that> ြ <laughs> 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 <that> <Run> er ောရ uh, အောင <Okay. S 2> ်မခံနိုင်ဘူးဆိုပြန်တော့လို့ရတယ်မေယောဒါပေါ်ရရင်ဘူကလာမှာဆိုပြီးတော့အဲဒီခေါက်လေ ice bar ဆောင်းဝင်မှုတယ်အဲကလေ အဲ့အထမမိုင်လေသူလိုပြောအရင်မှာအထမအေးနေရောဒီနေတက်ဖို့ပေါ့နော်အဲ့ဝင်လိုက်ပြေတယ်အိုက်ဘားတို့ဝင်ဘူးအာရခဲ့တာနော်ဘရိုဟာရောရောမှာရောမှာဝင်ဘူးဟုတ်တယ်မြန်မာနိုင်ငံမှာလည်းတခါရေကင်းနန်းတော်တွေပါရှိရလေအဲ့လိုအဲ့လိုလေဟိုအရင်ကလေဟိုကဒါဖွင့်ပြရလေအဲ့လိုမျိုးမှညတညတော့အိတ်ရမလို့ပုံစံမျိုးဖြစ်နေရောအဲ့ကိုတို့ကတော့ကိုမပြောတော့အဲ့တော့မအိတ်တော့ပါဘူးဆိုရင်ဗါတော့မကန်တယ်အိတ်တာတော့ဆိုတော့ပြေပါ့ဟုတ်စမ်းမပြေအမအမရဲ့တဲ့ဖို့နေမှာအယမ်းလာတဲ့ဒီ resort လာအဲ့အခန်းလေးကကြာတော့တညတော့ဘလောက်ပေးရလဲ ไอ้โรงแรมอ่ะจ้ะတော့အပူကရက်ဆော့လို့ခေါ်မှာတော့သူကကြတော့ဒီမျက်နှာချက်တွေကိုဟိုမှန်နေနေလောက်ထားတယ်အဲ့တော့ကိုအိတ်ခံရမှာနည်းနည်းတို့တည်းတည်းပေါ့เนาะအပြင်ကနှင်းနေကြာတာမြင်ရမှာနှင်းနေမြင်ရမှာတော့ Northern Light ပေါ်လို့ရှိရင် Northern Light ကိုမြင်ရမှာပေါ့เนาะအဲအဲ့ဒီဟာကတညကို360ดอลลาร์လောက်တော့ပြီးအောင်5ညလောက်တော့จ่ายအဲ့ဒါလည်းနေမြင်ရအဲ့ဒါအသက်သာဆုံး ဟုတ်လားဒါမှမဟုတ်အသက်အရွယ်ရောနော်တခြားဟိုတို့တကယ်လို့ Facebook တိမမမြင်ရရေတကယ်ဟိုမှန်မှခုံးလေးရုံမျိုးလေဟိုတယ်လေးရေတကုလုံးမှန်အခုံးအခုံးလေးတွေမှာနေရခြင်းချင်းလေးပဲတကယ်ဟုတ်ကဲ့အဲ့ဒါကိုတည600ကျော် ခုနရဘရတော့တညာအောင်ဆယ်တင်းအောင်ပြရအောင်အဲ့ရအော်ဒါမဲ့တော်သေးရဲ့အဲ့ဒါမသိလိုက်တာမရှိသေးနေရှိသေးတော်သေးဘူးကိုကတော့ဟောကေကိုကလည်းတော့ဒီအိဇင်းနဲ့ပတ်သက်ပြီးတော်တော်များတဲ့ပရိသတ်တွေသိဝင်စားကြကြအောင်ပြောထားတယ်အမှတ်ချက်လေးလည်းအများကြီးတွေ့ရပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးအမအနီကုန်းချုပ်ပါ냐ပြောနေတာရှိအောင်လေဟုတ်ဟုတ်ကေ เอาดิดิคีซินก็อมาตั้วขึ้นแล้วต้องเยอะปอนเนาะไอ้มามาก็ตั้วในเฉยมาแล้วนอร์เธอร์ไลท์တော့ဟိုပေါ်တယ်ဒါပေမဲ့နေ့နေ့အရန်จ๋าနေရအတွက်ကိုတိန်နေဖုံးနေတော့မမြင်ခဲ့ရဘူးပေါ့เนาะအမဲနော်เธอร์ไลท์မြင်ရတိဖြစ်စီမြင်ရတိဖြစ်စီဒီคีซินကတော့အရန်ပျော်ဖို့ကောင်းခဲ့ရပေါ့เนาะအဲ့ဆိုတခြားမှာလဲလုပ်လို့မရတဲ့ activity စီအဲလုပ်လို့ရတဲ့အဲအတွက်ပေါ့เนาะအဲအဲ့တော့ ဒါကြေတော့သံတွင်းမှာအာတခုခုတွေ့ချင်းတယ်အဲကိုလည်းတက်နိုင်တဲ့အနေဒါမှရှိတယ်ဆိုလို့ရှိရင်တော့ဒီ Finland နိုင်ငံ Rovinian Museum ဆိုတဲ့မြို့ပေါ့နော်အဲ့မြို့လေးကိုသွားသိနေလို့အမအကြံပေးခြင်းပါတယ်။ပြီးတော့ဒီအเจ้าဟိုလည်းအမဟို My Page ပေါ့နော် Nobody Around The World ဆိုတဲ့ Page မှာလည်းဒီ名မှာဖြစ်တဲ့အတွက်ပေါ့နော်အာ Review တွေရောအကုန်ပေါ့နော်ဒီဒီပြောတဲ့အကြောင်းတွေအချာချသက်တွေရောအများကြီးဒီ名မှာဖြစ်တဲ့အတွက်ကိုအဲ့မှာလည်းစောင့်ဖတ်နိုင်ပါတယ်လို့ပြောခြင်းပါတယ်။အားလုံးကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ My ဟုတ်တာတာ